ဒီနေ့တော့ Samsung ကအသစ်ထွက်လာမဲ့ Galaxy A15 အကြောင်းကိုကျွန်တော်ပြပြပေးမှာဗျ။ဒါပေမဲ့ဒီဖုန်းကိုကျွန်တော် impression တွေ review တွေမဟုတ်ဘဲနဲ့ unit ရတဲ့အချိန်ကအရန်နေတယ်ဆိုတော့ကျွန်တော်ရဲ့ဒီ hands on experience ကိုအဓိကထားပြီးတော့ပြောပြတော့မှာ။အရင်ဆုံးဈေးနှုန်းကျွန်တော်သိထားတဲ့ information အရ Samsung ကဒီ A15 ကို9သိန်းနဲ့10သိန်းကြားမှာရောင်းလိမ့်မယ်လို့သိရတယ်။ဆိုတော့ဒီဖုန်းမှာဘာတွေပါလဲကျွန်တော်ခဏကင်လိုက်ရတဲ့ hands on experience အရာဘယ်လိုနေလဲဆိုတာကိုဆက်ပြီးတော့ပြပြပေးမယ်။အရင်ဆုံး design ပိုင်းဒီ Galaxy A series ဖုန်းတွေကအရင်အထက်ဆိုင်ရင်ပိုလှလာတယ်နောက်ပြီးတော့ပို့ပြီး unit ဖြစ်လာတယ်လို့ခန်းစားရတဲ့နေရာလေးတွေလည်းရှိတယ်အဓိကအဖြစ်ပေါ်တော့ဒီအပြင်ဘက်ပုံစံကမနစ်ကထွက်ထားတဲ့ဒီ Galaxy S23 လိုမျိုးဘေးဘက်လုံးဝ frame တွေအကုန်လုံး flat လုပ်ပေးထားတယ်ဒီ down တွေကိုကျွန်တော်တို့လုံးဝ H ကိုလုံးချပေးထားတယ်အဲ့ဒါဟိုမှာဒီခလုတ်တွေရှိတဲ့နေရာကိုသူ key island ဆိုပြီးတော့နည်းနည်းဖုံးကြော်လေးလုပ်ပေးထားတယ်တကယ်တမ်းကျွန်တော်အဲ့ဒါလေးကို personally တော်တော်လေးသဘောကျရပါတော့ဘာလို့လဲဆိုတော့ကျွန်တော်ခလုတ်နှိမ့်မယ်ဆိုရင်ဒီဘက်ကိုလမ်းပြီးတော့ဆန်းလိုက်တာ ਨੇ ဖုံးကြော်ရှိနေတဲ့နေရာလေးကခလုတ်ရှိတဲ့နေရာဆိုတာကိုတန်းပြီးတော့တိသွားတယ်ပေါ့နော်ဒါပို့ပြီးတော့အဆင်ပြေသွားစေတယ်အဓိကတော့ကျွန်တော်ခုနကပြောတဲ့ unique ဖြစ်လာတဲ့ချက်ပဲ Samsung ရဲ့ဖုန်းတစ်လုံးမှဒါမြင်လိုက်တာ ਨੇ တန်းတိစေတဲ့ signature တစ်ခု look တစ်ခုကိုသူတို့ရသွားတယ်A series ဖုန်းတွေရော S series ဖုန်းတွေရောအကုန်လုံး design ဘက်မှာတိတ်ပြီးတော့အရန်ကြီးကွာခြားနေတဲ့ဟာမျိုးမခံစားရတော့တာက Samsung ရဲ့ identity တစ်ခုရသွားတယ်လို့ထင်တယ်နောက်တစ်ပိုင်းကတော့အယောင်ကျွန်တော်အခုရလာတဲ့ဒီအဝါရောင်လေးကတော်တော်လေးလှတယ်ပေါ့နော်အဝါအောင်မှအရင်ဝါဖတ်ပိုင်လည်းမဟုတ်ဘူးဒီနောက်ကျောဘက်မှာ glossy back ကိုတုံးပေးထားတယ် base frame တွေကတော့ဝါစင်းစင်းဘက်လေးကိုနည်းနည်းပိုရောက်တယ်ပေါ့နော်ပြီးတော့ဒီနောက်ကျောဘက်မှာ glossy center ဆိုရင် fingerprint က magnet မဖြစ်ဘူးဒီအယောင်ကြောင့်ပဲတခြားကြည့်မယ်ဆိုရင်တော့ fingerprint လက်ရလေးနည်းနည်းလေးထင်တာလေးတော့တွေးရလိမ့်မယ်ဒါပေမဲ့အရင်ထင်းနေရမျိုးတော့မရှိဘူး Samsung ကတော့ဒီအယောင်သူ personality yellow ဆိုပြီးတော့နာမည်ပေးထားတယ်အကယ်၍ကိုကဒီ A15 ကိုဝယ်ဖို့စဉ်းစားနေတဲ့သူဆိုရင်တော့တခြားပေါက်တွားကြည့်တဲ့အခါမှာဒီအယောင်လေးကိုဦးစားပေးပြီးတော့စမ်းကြည့်စေခြင်းတယ်ပေါ့နော်ကျွန်တော်တို့ဒီရောင်လေးတော်တော်လေးသဘောကျတယ်အဲ့တော့ကျွန်တော် display ဘက်ကိုဆက်သွားအောင်ဒီ display ဘက်မှာကျွန်တော် physical appearance အနေနဲ့မကြိုက်တဲ့အချက်ကလေးနှစ်ခုရှိရပေါ့နော်ပထမတစ်ခုကဒီ display bezel တွေနည်းနည်းလေးထူတယ်ဆိုရဲ look ဖြစ်နေရတယ်နောက်ပြီးတော့ကျွန်တော် infinity U ပေါ့နော်ကျွန်တော်တို့ခေါ်တာ water drop notch Samsung အခေါ်တော့ infinity U သုံးပေးထားတာလေးတွေကိုတော့ကျွန်တော်မကြိုက်ဘူးဒီနှစ်ခုလုံးကတော့ကျွန်တော်ဒါ physical appearance အနေနဲ့သဘောမကျတာပေါ့နော်ဒါပေမဲ့သူ့ရဲ့ display bezel တွေကဘာကြောင့်ထူသွားရလဲဆိုတဲ့ဟာတော့ကျွန်တော်သိတယ်ဘာကြောင့်လဲဆိုတော့သူကလုံးဝ flat လုပ်ပေးလိုက်တာဗျ flat လုပ်ပေးလိုက်တဲ့အတွက်ဒီ display bezel တွေအကုန်လုံးကအရှေ့ဘက်ကိုရောက်သွားတာဗောနော်အကယ်၍သူ 2.5D ကပ်သုံးပေးထားတဲ့ဖုန်းတွေဆိုရင်ဒီ display bezel တွေကဘေးဘက်မှာတစ်ဝက်ဒီအရှေ့ဘက်ကျွန်တော်မြင်ရတဲ့ဘက်မှာတစ်ဝက်ရှိနေတယ်ဒီကောင်ကကြတော့ဒီအပြည့်လုံးဒီတစ်ခုလုံးကဒီအရှေ့ဘက်မှာကျွန်တော်မြင်နေရတဲ့နေရာမှာရှိသွားတဲ့အခါကျတော့သူ့ရဲ့ bezel တွေကိုပို့ပြီးတော့ထူသွားစေတဲ့ look ဖြစ်သွားတာဗောနော်ဒါပေမဲ့သူ့ရဲ့ display panel quality ကတော်တော်လေးကောင်းပါတယ် 6.5 လက်မှာ Samsung ရဲ့ Super AMOLED display ကိုမှကျွန်တော်တို့ high refresh အနေနဲ့ဆိုရင် 90Hz ပါလာအောင်မယ် brightness က800 nit ဆိုတာ AMOLED panel တစ်ခုအနေနဲ့ဆိုရင်တော်တော်လေးမဆိုးဘူးကျန်တဲ့ပိုင်းတွေမှာတော့ဒါ Samsung ရဲ့ဒီ Super AMOLED ပေါ့နော်ဒါကတော့ပြောနေစရာအများကြီးမရှိဘူးပီတာစွာနဲ့ပဲကာလာတွေတော်တော်လေးကိုဆိုတောက်နဲ့ပဲလာမယ်အသေးစိတ်ကိုတော့ကျွန်တော်နောက် unit ပြန်ရမှာပဲပြောပေးသွားတော့မယ်ဒီဖုန်းနဲ့ပတ်သက်ပြီးတော့ကျွန်တော်review တော့မဟုတ် impression ထပ်ပြီးတော့လာဖို့လည်းရှိပါသေးတယ်ဆိုတော့တခြားပိုင်းတွေမှာဆိုရင်တော့ဒီဖုန်းရဲ့သုံးပေးထားတဲ့ဒီအတွင်းဘက်မှာ chip က SoC က Helio G99 ဒါဒီ2023ခုနှစ်ကမင်းသားကြီးလို့ပြောလို့ရတဲ့ chip ပေါ့နော်သူမပိုင်ရဲ့ပွဲမစီဘူးလို့တော့ပြောလို့ရတဲ့ chip 9သိန်းကနေ10သိန်းလောက်ထိထွက်တဲ့ဖုန်းအစုံအမျိုးအစားအစုံလင်စွာမှာကျွန်တော်တို့တွေ့ရတဲ့ chip ပေါ့နော်ဆိုတော့ဒီ chip က performance ကိုတော့ကျွန်တော်ဘာမှပြောနေကြတော့မရှိတော့ဘူးသူက version 2မျိုးလာမယ် RAM 8GB ကို storage 128GB version လာမယ်နောက်ပြီးတော့ RAM 8GB ကိုမှ storage 256GB version နဲ့လာမယ်နောက်ပြီးတော့သူက hybrid sim အနေနဲ့လာမှာပေါ့နော်အကယ်၍ sim တစ်ခုနဲ့ကျွန်တော် SD card slot ထည့်ချင်တယ်ဆိုလည်းထည့်လို့ရတယ် software ဘက်မှာတော့ကျွန်တော်သဘောကျတယ်ဆိုတာကဒီ out of the box ကို Android 14နဲ့ One UI 10နဲ့လာမှာပေါ့နော်ဆိုတော့Samsung ကဒီ Android 14ကိုမှသူ OS major update 4နှစ်ထိထပ်ပေးမယ်ဆိုတော့ကျွန်တော်တို့ Android 18ထိဒီဖုန်းကို software update ရနိုင်မယ်ဆိုတဲ့တစ်ချက်ကတော့ကျွန်တော်ချီးကျူးရလိမ့်မယ်နောက်တစ်ချက်ကသူ့ရဲ့ security update က9နှစ်တောင်ရမယ်ပြီးတော့တခြားကျွန်တော်သတိထားမိရဆိုလို့သူ့ရဲ့ Samsung ဒီကျွန်တော်တို့အရင်တော့ flagship တွေမှာပဲတွေ့ရတဲ့ security ပေါ့နော်ဒီ Notch Vault ကအခုဒီလိုမျိုး budget ဖုန်းတွေမှာပါထည့်ပေးလိုက်တာကိုတော့ကျွန်တော်သတိထားမိရဲ့အချက်လေးတစ်ခုအနေနဲ့ထည့်ပြောပေးလိုက်တာကင်မရာပိုင်းမှာတော့ main sensor 50 megapixel နောက်5 megapixel ultra wide နဲ့2 megapixel macro triple camera setup နဲ့ပဲလာမယ် selfie camera တော့သူ13 megapixel ကိုပဲသုံးပေးထားတယ်လောလောဆယ်မှာတော့ဒီကင်မရာပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဘာမှအများကြီးမပြောနိုင်သေးဘူးကျွန်တော်ဒီ Indo Studio လေးမှာပဲအချိန်ရသမျှခဏလေးမှာကျွန်တော်ရိုက်ပေးတဲ့ပုံလေးတွေကိုထည့်ပေးလိုက်တယ်ဘယ်လိုမြင်လဲဆိုတော့ကျွန်တော် comment မှာဆွေးနွေးဖို့လည်းကျွန်တော်ဖိတ်ခေါ်ပါတယ်အသေးစိတ် impression တွေဒီ days ကိုတော့ကျွန်တော် review ကြရင်တော့ထည့်ပြီးတော့ပြောပေးသွားမယ်
ကျွန်တော်တခြားဘိုင်းတွေမှာဆိုရင်သူက battery က 5000 mAh အောင်မှာအပြန်သွင်းဖို့အတွက်ဆိုရင် 25W Samsung ရဲ့ super fast charge ကို support လုပ်ပေးထားသေးတယ်ဒါမှမဟုတ် audio ဘိုင်းမှာတော့ mono speaker နဲ့ပဲလာအောင်မှာ Samsung ရဲ့ A series phone တွေမှာတော့ဖြစ်နိုင်ရင် stereo speaker တော့ upgrade လုပ်စေချင်ပြီပေါ့နော်ဆိုတော့ဒါလောလောဆယ်ကျွန်တော်ဒီ Samsung ရဲ့ Galaxy A15 လေးကိုခဏတာဆန်းလိုက်ရတဲ့ hands on experience လေးကိုပြောပြပေးလိုက်တာပေါ့နော်တကယ်တမ်းကျတော့ဒါ information spec တွေကျွန်တော်အဓိကထားပြီးပြောပေးသွားတယ်နောက်ပြီးတော့ကျွန်တော်ခဏကန်လိုက်ရတဲ့ဒီ hands on experience ကိုပြောပေးသွားတယ်ဘာကြောင့်လဲဆိုတော့ဒီဖုန်းကမကြခင်လာတော့မှရောင်းတော့မှဆိုတော့အခုချိန်မှာ Samsung ဖုန်းဝယ်ဖို့စောင့်နေရဆိုတဲ့သူတွေဖုန်းအသစ်ဝယ်မယ်ဆိုရင်ဒီဖုန်းလေးကိုခဏစောင့်လို့ရသေးတယ်ဆိုတာလေးကိုကျွန်တော် information ပေးခြင်းလို့ပေါ့နော်ဆိုတော့ဒီဖုန်းရဲ့ details တွေ review တွေကိုလည်းကျွန်တော်ထပ်ပြီးတော့လာဖို့ရှိနေသေးတယ်ဆိုတော့ကျွန်တော်တို့ review ကြရင်ပြန်တွေ့ပါမယ်